Nikki Digital Free to Air Tanlango, RPG Shunija Britannia, Alamay Mingla Washing. Jama in Yazan season, season 4 and if you choose Ware, Jamaka Rodini season 10 Sapidome Suta Ilipipari, Dini Mara operated to Jama in a Patate Hutu Tarigo, we may have people to Samahale send in Pinny Babishing. Jama Mingla Washing. Get Mingla. Okay, Jama Britta deal, Miss Happy Washing. Okay, Tishunia Britta Alamay Mingla, Nora Dr. Pumoma, Cherry Helen Beauty Clinic, Ma, Saturday Dr. Pipari. ကျမအညာဆန်းစီစဉ်ကတော့ပရိသတ်တွေအတွက်အပတ်စဉ်အင်္ဂါဘုံနှစ်ကြတာပြီးနေမှာကျမအညာဆန်းမိကုန်းတွေကိုမေးမြန်းတင်ဆက်ပေးနေရဖြစ်ပြီးတော့တောက်ကြနေမှာဆိုလို့ရှိရင်တော့ကျမအညာဆန်းမိကုန်းတွေကိုမေးမြန်းပေးနေပြီးတနင်္လာနေ့မှာဆိုလို့ရှိရင်တော့တောက်ကြနေကမေးမြန်းထားတဲ့မိကုန်းတွေရဲ့အဖြေမှန်နေတဲ့အတူတူအဖြေတွေကိုအမြန်ဆုံးနဲ့အမှန်ကန်ဆုံးဖြေဆိုနိုင်တဲ့သူ၃ဦးကိုကြ
မယ်ဖြစ်ပါတယ်ရှင်ကျမိုင်ညာဆန်းစီစဉ်ကနေပြီးတော့ကျမိုင်နဲ့ပတ်သက်တဲ့ဗဟုသုတတွေဝေမျှပေးသွားမှာပဲဖြစ်ပါတယ်ဒီကနေ့အတွက်ရွေးချယ်ထားတဲ့ခေါင်းစဉ်ဖြစ်တဲ့ချွေးပေါက်ကြဲခြင်းကိုတတ်တာစီရန်နီလန်းများဆိုတဲ့အကြောင်းအရာတွေကိုဆီယမောက်ကိုမေးမြန်းပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဆီယမောက်အခုပထမဆုံးအနေနဲ့ပေါ့နော်ဒါချွေးပေါက်ကြဲတာဘာကြောင့်မလို့ဖြစ်ရတာလဲဆိုတဲ့အကြောင်းရင်းလေးကိုအရင်ဆုံးသိချင်ပါတယ်ဆီယမောက်ဟုတ်ကဲ့ပါအဓိကတော့ချွေးပေါက်ကြဲတာအကြောင်းရင်း၃ချက်ပေါ့နော်၃ချက်နဲ့ပြောပါမယ်ပထမဆုံးချက်ကတော့ဒီချွေးပေါက်ပေါ့နော်မွေးညင်းပေါက်လေးမှာရှိတဲ့အဆီကလန်းတွေကနေပြီးတော့အဆီပိုထုတ်လာကြတော့ပေါ့နော်အဲ့ဒါနံပါတ်၁ချက်အဆီများလို့ပေါ့ဝင်လင်းပြောရင်နော်အဲ့နံပါတ်၂ချက်ကတော့အဓိကတော့ဒီချွေးပေါက်လေးဝင်ကျင်မှာရှိတဲ့အဲဒီသူ့ကိုပေါ့နော်ထောက်ပံ့ပေးထားတဲ့ဒီကော်လာဂျင်အလစတင်ပေါ့နော်အဲ့လိုဟာလေးနေရော့နေလာကြတော့လေချွေးပေါက်ပိုကျလာတတ်တယ်နောက်တစ်ခုကတော့ hair follicle ပေါ့နော်အဓိကမွေးညင်းပေါက်လေးမှာရှိတဲ့ဆန်ချီမြင်လို့ follicle လေးပေါ့နော်ဒီ follicle လေးရဲ့အရွယ်စားကြီးလာကြတော့လေပို့ပြီးတော့ချွေးပေါက်ကျလာတတ်ပါတယ်အဲ့တော့တစ်ခုချင်းစီတန်ရှင်းရမယ်ဆိုလို့ရှင်တော့နံပါတ်၁ပေါ့နော်နံပါတ်၁ကအဆီထုတ်များလို့ပေါ့အဆီထုတ်များတာတော့အဓိကတော့ဒီ genetic တွေ environmental factor တွေနဲ့လည်းဆိုင်တယ်လို့မျိုးအန်ဒီပေါ့ lifestyle ပေါ့နော်နေထိုင်စားသောက်မှုပုံစံ smoking alcohol ဆိုင်နေလည်းဆိုင်ပါတယ်ဟောနံပါတ်၂ချက်ကတော့အဓိက collagen နည်းလာတာပေါ့နော် collagen နည်းလာတော့အလုံးသိရဲ့အတိုင်းပါပဲအသက်ရွယ်ကြောင်းလည်း collagen နည်းလာတတ်တယ်အဲနောက်တစ်ခုကဒီcollagen ထွက်အားကိုကောင်းအောင်ပေါ့နော်ညော့စေတဲ့နေအောင်ပေါ့နော်နေအောင်နဲ့ထိတာနေအောင်ကြီးမှာပါတဲ့ UV light ကလည်း collagen ကိုပျက်စီးစေတာပေါ့နော်အဲဒီကြောင့်လည်းပိုပြီးတော့ဖြစ်နိုင်ပါတယ်ဟုတ်ကဲ့ပါဆင်မအော်ဒါအလားပါပိုင်းဆိုင်ရမှာဆိုလို့ရှင်ကျန်တာတွေကတော့ဒါကုသလို့ရနိုင်တယ်ပေါ့နော်ဒါပေမဲ့ချွေးပေါက်ကျဲတာကတော့ကုသလို့မရအောင်ဆိုပြီးတော့သိရပါတယ်ဆင်မဒီကြောင်းလာလေးနဲ့ပတ်သက်ပြီးတော့လည်းပြပြပြပါအောင်ရှင်ဟုတ်ကဲ့ပါအဓိကတော့ချွေးပေါက်ကကုသလို့မရအောင်ဆိုတာအထက်ပေါ့နော်ကုသလို့တော့ရတယ်ဒါပေမဲ့လုံးဝကြီးအရှင်းပြောက်ဖို့ကတော့တော်တော်လေးမဖြစ်နိုင်ဘူးလို့ပဲပြောရမှာပေါ့နော်အဲညီမတို့စီမှာလည်းလာကြရတယ်တော်တော်များချွေးပေါက်အရင်ကျဲနေရဆိုလို့ရှင်တော့ညီမတို့ကစပြီးတော့ဆွေးနွေးတဲ့ရပါပေါ့နော်ချွေးပေါက်ကလုံးဝပျောက်သွားမှာတော့မဟုတ်ဘူးဒါပေမဲ့နည်းနည်းတော့ကျင်းသွားမယ်သိပြီးတော့မသိတာတော့အောင်ပေါ့နော်လို့လို့ရမယ်ပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါဆရာမအဲ့တော့ဒါဒီလိုမျိုးချွေးပေါက်တွေကိုလုံးဝကျင်းမသွားပါနဲ့တက်တာလာအောင်ဆိုလို့ရှိရင်ဆရာမစီကန်းနေပါ ਈ မှာဆိုရှင်ဘယ်လိုမျိုးကုသမှုစောင့်ရှောက်မှုတွေပေးလို့ရလဲဆိုတာလေးလေးပြောပြပါအောင်ဆရာမဟုတ်ကဲ့ပါခုနအဲ့တော့ညီမအစားဖြစ်တဲ့အကြောင်းရင်းနဲ့ပဲပြောအောင်ပါနော်နံပါတ်၁ကအဆီပြန်တာဆိုတော့အဆီပြန်တာကိုထိန်းလို့ရအောင်ကက်မီကယ်ပီလင်းလိုမျိုးအားလေးလုပ်ပေးလို့ရမယ်နံပါတ်၂ကတော့ကော်လာဂျင်ထွက်နေလို့ဖြစ်တာဆိုတော့ကော်လာဂျင်ထွက်အားကောင်းလို့ညီမတို့ကကော်လာဂျင်ကျိုးသေးလေးထိုးတာမျိုးပေါ့နော်လုပ်လို့ရမယ်ကော်လာဂျင်ရှော့လေးထိုးတာမျိုးလုပ်လို့ရမယ်နောက်တစ်ခုကဆက်ပိုင်းဆိုင်ရာနဲ့တွားမယ်ဆိုလို့ရှိရင်တော့ကော်လာဂျင်ထွက်အားကောင်းစေတဲ့ဒီအလင်းကုထုံလို့ခေါ်တဲ့ IPL တွေရမယ်နောက်တစ်ခုက high flow ပေါ့နော် high intensity focus ultrasound လို့ခေါ်တဲ့အားလုံးလည်းသိကြတဲ့ high flow နဲ့လုပ်လို့ရမယ်နောက်တစ်ခုကပေါ့နော် radio frequency လို့ခေါ်တဲ့ RF ပေါ့နော်အဲ့လိုဆက်ပိုင်းဆိုင်ရာလေးနဲ့လည်းအများကြီးလုံဆော်ပေးလို့ရပါတယ်ဟုတ်ကဲ့ပါဆရာမအဲ့တော့ဒါနောက်တစ်ခုသိချင်တာကတော့လေချွေးပေါက်ကျဲတဲ့သူတွေအတွက်ပေါ့နော်အသားရေထိမ့်သိမ်းတော့မယ် skin care တွေလုပ်ရတော့မယ်ဆိုလို့ရှိရင်ဘယ်လိုမျိုးဒါစနစ်တကျထိမ့်သိမ်းတယ်လဲဆိုပြီးလည်းပြောပြပေးပါဆရာမဟုတ်ကဲ့ပါအသားရေထိမ့်သိမ်းတာကတော့တခြားလူတွေနဲ့ပုံမှန်ပဲခင်ဗျာတတာမော်ချာရီစာလိမ့်တာ sunscreen ပေါ့နော်အဲ့ဒါတော့ပုံမှန်ပဲပေါ့ဒါပေမဲ့အဓိကတော့ချွေးပေါက်ကျဲနေတဲ့အတွက်ကြောင့်မလို့ဒီချွေးပေါက်ကျင်းစေတဲ့ product တွေပေါ့နော်ဥပမာ retinol ပါတဲ့ဟာမျိုးရေရှည် BHC လို့ product တွေပေါ့နော်အဲ့လိုမျိုးလေးထည့်ပြီးတော့ကိုယ့်ရဲ့ skin care routine မှာသုံးနိုင်လို့ရှိရင်တော့ပိုပြီးတော့ကောင်းပါတယ်နောက်တစ်ခုကျတော့ချွေးပေါက်ကျဲတာကကလို့အဆီပြန်တာများအကြောင်းဖြစ်တာဆိုတော့ moisturizer ကတော့လုံးဝ must ပါပဲဖြစ်မနေလင်းရပါမယ်နောက်တစ်ခုအရေးကြီးဆုံးနောက်တစ်ခုကတော့ sunscreen ပါပဲနေထိလို့ရှိရင် collagen ပိုပြီးထွက်အားနေမယ်ချွေးပေါက်တွေပိုပြီးကျဲလာမယ်ပူဆိုးလာမှဖြစ်တဲ့ကြောင့်မို့ပေါ့နော် sunscreen ကတော့must မဖြစ်မနေလင်းရပါမယ် sunscreen လင်းတဲ့အခါမှာလည်းသတိထားမှာတစ်ခုကတော့ညာတော့အပြင် sunscreen နေရတော့ပေါ့နော်နှစ်နာရီသုံးနာရီ duration လောက်ပဲခံကြတာပေါ့နော်အဲ့တော့တဏီကုံပြင်ထွက်တယ်တချို့ကမနက်စောစီလင်းသွားတယ်တဏီကုံပြန်မလင်းဖြစ်ဘူးပေါ့အဲ့ဒါဆိုလို့ရှိရင်လည်းဘယ်လိုမှအဆင်ပြေမှာမဟုတ်ဘူးနေ့လည်ကြာလို့ရှိရင်နေထိတဲ့အခါကျရင် sunscreen အနည်းသင်မရှိတော့ဘူးဆိုတော့ကျရင်ပူပြီးဆိုးတာပေါ့နော်အဲ့တော့ sunscreen ကိုလည်း reapply ပေါ့ခဏခဏပြန်ပြီးလင်းဖို့ဖြစ်နိုင်လို့ရှိရင်နှစ်နာရီကြာသုံးနာရီကြာပြန်ပြီးလင်းဖို့လေတိုက်တွန်းချင်ပါတယ်ဟုတ်ကဲ့ပါ
ဟုတ်ကဲ့ပါဒါဆိုလို့ရှင်တော့ဒါဒီကနေ့ရဲ့ကျမိုင်ညာဆန်းစီစဉ်ကနေပြီးတော့ချွေးပေါက်ကျဲတာကိုကုသလို့ရမယ်နီလန်မရှိပေမဲ့တတ်တာစီမယ်နီလန်နေအကြောင်းကိုဆွေးနွေးပြီးတင်ဆက်ပေးကြရပဲဖြစ်ပါတယ်ဒါပထမပိုင်းမှာနေကိုတော်တော်စုံစုံလင်းတွေ့ရပါတယ်ဘာလဲဆိုတော့ချွေးပေါက်ကျဲတာဘာဖြစ်လို့ဖြစ်တယ်လဲပြီးတော့သူ့ရဲ့ဒီရည်ရွယ်ချက်နဲ့အပြင်ကိုဒီချွေးပေါက်ကျဲတာကိုဘယ်လိုမျိုးထပ်ပြီးတော့ပို့ပြီးတော့မဆိုးရအောင်ဘယ်လိုမျိုးထင်းသိမ်းပြီးတော့ကုသမလဲတတ်တာအောင်ဘယ်လိုမျိုးလုပ်မလဲပြီးတော့ဒီ skin care ပုံစံတွေအားစာစနစ်တရားနဲ့ပြောပြပြီးတော့ပဲဖြစ်ပါတယ်အဲ့တော့ဒါဒုတိယပိုင်းမှာဆိုလို့ရှိရင်လဲချွေးပေါက်ကျဲတာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုမေးမြန်းပြီးတော့တင်ဆက်ပေးဖို့ရှိနေပါသေးတယ်ဒုတိယပိုင်းမှာပြန်တွေ့ပါမယ်ရှင်ကျမရဲ့ညာဆန်းအစီအစဉ်ကိုတင်ဆက်ပေးနေရပဲဖြစ်ပါတယ်ဒီကနေ့မှာဆိုလို့ရှိရင်တော့ပြည်သက်များအတွက်ချွေးပေါက်ကျဲခြင်းကိုတတ်တာစေမယ့်နီလန်းများဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးနေရပဲဖြစ်ပါတယ်ဆက်လက်ပြီးတော့ဒုတိယပိုင်းဆိုတော့မိကွန်းလေးတွေဆက်လက်မေးမြန်းပြီးတော့တင်ဆက်ပေးပါအောင်မရှင်ဟုတ်ကဲ့ပါဆရာမအဲ့တော့ဒါခုနကတော့ဒါအကြောင်းရင်းနေပေါ့နော်ချွေးပေါက်ဘာဖြစ်လို့ကျဲလဲဘယ်လိုမျိုး skin care ကိုစနစ်တကျလုပ်ရမလဲဆိုတဲ့အကြောင်းအရာကိုပြောပြပေးသွားပြီဆိုတော့အခုတစ်ခါကကြာတာမေးကြည့်ချင်တာလေဒီချွေးပေါက်ကျဲဆိုအစားအသောက်အနေထိုင်ပုံစံနဲ့ကိုဆိုင်သလားပေါ့နော်ဘယ်လိုမျိုးလေးစင်ကျင်တယ်လဲဆိုတာလေးပြောပြပေးပါအောင်ရှင်ဟုတ်ကဲ့ပါဒီကစားတော့နေထိုင်နေလဲဟိုပေါ်တော့လုံးဝကြီး 100% တော့မဟုတ်ဘူးဆိုပေမဲ့ပေါ့နော်ဆက်နွယ်မှုတော့ရှိရကြအောင်လို့အစားတော့ကိုလည်းတစ်ချက်လေးပြပြပေးပါမယ်အစားပိုင်းမှာဆိုလို့ရှင်လဲသူကတော့ဒီကအစီပြန်တာနဲ့ပဲဆက်သွယ်နေရဆိုတော့လေအစီပြန်စေးရဲ့အစားတော့တွေပေါ့ဟိုအရှိမပြောခဲ့သလိုမျိုးပဲဒီကအချို့အရင်များတဲ့ဟာမျိုးတွေနောက်တစ်ခါနုံနဲ့နုံထွက်ပစ္စည်းတွေကကြတော့ဒီအစီပြန်စေးရဲ့အစီကလန်းကိုပေါ့နော်ပို့ပြီးတော့လုံစော်ရဲကြအောင်လို့အစီပို့ပြန်စေးတယ်အဲကြောင့်အဲ့ဒါလေးရှောင်းနိုင်တော့ပို့ပြီးကောင်းတယ်အမှန်ကျတော့ဒီအစီပြန်တာနဲ့အချွေးပေါက်တော့တစ်ခုလည်းမဟုတ်ဘူးပေါ့နော် overall health တော့ကိုရှိများတော့တာ smoking shower alcohol shower အဲ့ဒီကလည်းရွှေပောက်ကိုတော့အထောက်အကူပြုစေပါတယ်ကဲအဓိကတော့အနေထိုင်ကတော့ exercise လေးပါလေးတွဲလို့လို့ရှင်တော့ပို့ပြီးတော့ကောင်းတာပေါ့နော်အဓိကတော့ချိုးရလဲ exercise လုပ်လို့ရှင်ချွေးပေါက်တွေကအညစ်အကြေးတွေထွက်တယ်ပို့ပြီးတော့ပေါ့နော်ချွေးပေါက်ကိုကျင်းစီတယ် collagen တွေထွက်တယ်ပေါ့နော်ဒါလည်းပြောကြတော့ exercise လေးတွဲလုပ်နိုင်လို့ရှင်လဲပို့ပြီးတော့အဆင်ပြေပါတယ်ဟုတ်ကဲ့ပါဆရာမအဲ့တော့ဒါပထမပိုင်းမှာဆရာမ retinol ကိုလည်းသုံးလို့ရတယ်ဆိုတော့ retinol ကိုဘယ်လိုပုံစံနဲ့များသုံးလို့ရနိုင်လဲဆိုတာပြပြမှာဆရာမကဲ retinol ကတော့အဓိကတော့ဒီ vitamin A derivative ပေါ့နော် vitamin A ရဲ့အမျိုးအစားတစ်ခုပဲ retinol retinoid အများကြီးရှိရပေါ့နော်အဲ့ဒီမှာမှဒီများသောအဖြစ် skin care တွေမှာထည့်ကြတာ retinol ပေါ့နော် retinol ကတော့အဓိကတော့နည်းနည်းလေး sensitive ဖြစ်တဲ့ product ဆိုတော့တကယ်တော့စသုံးတဲ့အခါမှာပေါ့နော်တခြားလေးတကြွနဲ့ဒေါက်တာနဲ့တိုင်ပင်ပြီးတော့သုံးတာတော့ပိုကောင်းတယ်ညီမအနေနဲ့အကြံပေးရမယ်ဆိုလို့ရှင်တော့ retinol ကိုစသုံးလို့ရှင်ပေါ့နော်နေ့တိုင်းသုံးတာမျိုးမဟုတ်ဘဲနဲ့တစ်ပတ်ကိုမှ2ရက်3ရက်ပေါ့နော်2ရက်ခြား3ရက်ခြားလောက်နဲ့ဖြည်းဖြည်းချင်းစသုံးရမယ်ပြီးတော့ပပလေးပေါ့နော်ပပလေးပဲစပြီးတော့လိမ့်ရမယ်ခင်းတဲ့ခါမှာလည်းညဘက်ပဲလင်းရတယ်။တွားကြတော့ညဘက်မှာလင်းလို့ရှင်ဖိုတိုဆင်ဆစ်တစ်ဖြစ်တယ်ပေါ့နော်။နေရောင်နဲ့ထိလို့ရှင်မျက်နှာပိုပြီးတော့လောင်တာတွေညစ်တာတွေဖြစ်တတ်တယ်ပေါ့နော်။အဲ့ဒါအရင်ရေးကြည့်ပါရယ်ညဘက်မှာပဲလင်းရမယ်။ပြီးလို့ရှင် moisturizer တခြားလေးလင်းရမယ်။တွားကြအဓိကအစီပြန်တာကိုထိန်းလိုက်တဲ့ကြောင့်မလို့အသားအရည်ကိုပိုပြီးတော့ခြောက်စေရယ်ပေါ့နော်။ခြောက်စေတော့ moisturizer မခံပဲ retinol လင်းတာလုံးဝအဆင်မပြေပါဘူး။ပိုပြီးတော့အောင်ဆိုးစေရယ်ပေါ့နော်။အဲ့တော့ moisturizer လေးတစ်ထပ်တခြားလေးလင်းမယ်။ပြီးတော့မှ retinol လေးလင်းမယ်ပေါ့။ညဘက်ပဲလင်းမယ်။ပြီးလို့ရှင်နောက်နေ့မှာဆိုလို့ရှင်လည်းတခြားလေး sunscreen တခြားလေးလင်းရမယ်။ခုနပြောရကြောင်မို့သူကညောင်စီထိတာနဲ့ပို့ပြီးတော့လောင်သွားစေနိုင်တဲ့ကြောင်မို့ပေါ့နော်ဆန်စရင်ကတော့မဖြစ်မနေလေးလိမ့်မှုလိုအပ်ပါတယ်ဟုတ်ကဲ့ပါဒီတော့မှလည်းအဲ့လိုပေါ့နော် product တွေမှာအများကြီးရှိရပါပေါ့နော် percentage စပိုင်းတော့မအားကြီးဖြစ်တဲ့ percentage နဲ့စသက်ပါတယ်ဟုတ်ကဲ့ပါဒီကပို့ပြီးပြင်းတဲ့ဟာတွေကတော့လေဒေါက်တာတွေနဲ့တိုင်ပင်ပြီးတော့မှပဲသုံးဖို့တော့အကြံပေးချင်ပါတယ်ဟုတ်ကဲ့ပါဆရာမအဲ့ဒါဟိုချွေးပေါက်ကျဲလာပြီဆိုလို့ရှင်ဒီအသားရည်လေးကတင်းတရာအောင်လေးဖြစ်နေဆိုလို့ရှင်ချွေးပေါက်ကလည်းကျင်းတရာအောင်ဖြစ်သွားရဲ့ဆိုတော့လေတကယ်တကယ်အသားရည်တင်းအောင်လို့ဘယ်လိုမျိုးထိမ့်သိမ့်နေလဲဆိုတာလေးလည်းပြောပါဦးပါဟုတ်ကဲ့ပါအဓိကအသားရည်တင်းအောင်တော့ခုနကလိုပဲပြောခဲ့တဲ့ဟာတွေပဲပေါ့အစားတောက်နေထိုင်နေရတော့စဉ်းစားရမယ်အဲ့ဒါဖြင့်အဓိကတော့ချွေးပေါက်အရင်ကူအခတ်တော်လေးစားတောက်နေထိုင်တစ်ခုရဲ့နေတော့လေတတ်တာမဟုတ်ဘူးပေါ့နော်ညီမတို့ဈေးကမှာဆိုရင်တော့မှ combination treatment ပေါ့တစ်ခုရဲ့နေလဲချွေးပေါက်ကတတ်တာလေးမရှိဘူးအဲ့တော့ပေါင်းပြီးတော့လုပ်ရတာဆိုတော့အများတော့ဖြင့်ဒီ skin barrier ကိုပိုကောင်းစေရဲ့သွေးရည်ကြီးလို့ကုထုံလေးပုံမှန်လေးလုပ်ပေးလို့ရတယ်ခုနပြောလို့ဆက်နေပေါ့နော်ပုံမှန်လေးလုပ်ရတယ် high food တို့ IPL တို့အဲ့ဒါလေးရတော့ပုံမှန်လေး queue site သွားရင်တော့ပို့ပြီးတော့ကောင်းပါတယ်အဓိကလဲချွေးပေါက်ကလဲ collagen ကျလို့ဖြစ်တာဆိုတော့အသက်ကြီးလာလေချွေးပေါက်ကလဲပို့ပြီးတော့တတ်တာဝါထက်ဆိုင်ပို့ပြီးတော့များလာဖို့ပဲရှိရဆိုတော့လေပုံမှန်လေးဈေးကနေမှ treatment အပိုင်းခံယူရရင်တော့ပို့ပြီးတော့ကောင်းတာပေါ့နော်ဟုတ်ကဲ့ပါဆရာမအဲ့တော့ဒါကြည့်ရှုနေတဲ့ပြည်သက်တွေအနေနဲ့ပေါ့နော်ကျမ်းမာလာပါပြီးတော့ချွေးပေါက်ကျဲတဲ့အကြောင်းအရာကိုချွေးပေါက်ကျဲခြင်းကိုတတ်တာစီဖို့အတွက်အကြံပြုချက်လေးတွေနဲ့ပြောပြပေးပါအောင်ဆရာမဟုတ်ကဲ့ပါညီမဆိုလို့ရှင်တော့ moisturizer မများလိမ့်နဲ့ sunscreen များလိမ့်နဲ့အေးဝအောင်အိတ်တယ်ပြည်ရပြည့်အောင်နေရပေါ့နော်ဟုတ်ဟုတ်ကဲ့ပါဒါဆိုလို့ရှင်တော့ဒီကနေ့မှာချွေးပေါက်ကျဲတာနဲ့ပတ်သက်ပြီးတော့ပရိသတ်တွေကဘယ်လိုမျိုးသက်တောင်လို့လို့ရမယ်ဆိုရင်နီလန်းတွေကိုတကယ်ကိုမှအသေးစိတ်ကြကြဆွေးနွေးပြီးတော့ပြောပြပေးခဲ့တာပဲဖြစ်ပါတယ်ဘယ်လိုမျိုး skin care တွေကိုဘယ်လိုစနစ်တကျသုံးရမယ်ပြီးတော့ဒီချွေးပေါက်ကျဲတာကိုဘယ်လိုမျိုး treatment လေးတွေလုပ်လို့ရမယ်ဆိုတဲ့အကြောင်းအရာလေးတွေကိုပြောပြပေးသွားခဲ့တာပဲဖြစ်ပါတယ်အဲ့တော့ဒီကနေ့မှာစုံစုံလေးနဲ့ပြောပြပေးသွားတဲ့အတွက်ဆရာမကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါဆရာမပရိသတ်တွေအတွက်နှုတ်ဆက်စကားလေးပြောပြပါအောင်ရှင်
ကဲပါပြည်သက်တွေအားလုံးလည်းကျမရဲ့ခနာကိုပိုင်ဆိုင်ပြီးတော့ဗောနော်ဟန်ချွေးပေါက်ကျင်းနေတဲ့လူလည်းအားမလျှော့ပါနဲ့မပြောက်ဘူးဆိုရင်မဲ့လည်းကျင်းအောင်အများကြီးလုပ်လို့ရပါတယ်ချွေးပေါက်ကျင်းနေပြီးသားလူကလည်းခုနပြောလေးဆောင်းရှောင်းလေးကယူဆိုင်ပြီးတော့ထပ်ပြီးတော့ပို့ပြီးမကျေလောင်လို့တိုက်တွန်းချင်ပါတယ်ဟုတ်ကဲ့ပါဒီကနေ့မှာဆိုလို့ရှင်တော့ပြည်သက်များအတွက်ကျမ်းမာရေးညာဆန်းစီစဉ်ကနေကျမ်းမာရေးဗဟုသုတဖြစ်တယ်အထူးသဖြင့်ဆိုလို့ရှင်တော့ပြည်သက်တွေမိန်းကလေးပြည်သက်တွေတော်တော်များစိတ်ဝင်စားမယ်အလှပရေးဆိုင်ရာတစ်ခုဖြစ်တဲ့ချွေးပေါက်ကျဲတာကိုသက်သာစေမယ်နီလန်းများဆိုတဲ့အကြောင်းအရာကိုမင်းများပြီးတော့တင်ဆက်ပေးကြတာပဲဖြစ်ပါတယ်ကြည့်ရှုအားပေးနေကြတဲ့ပြည်သက်များအနေနဲ့လည်းဒါကိုယ့်ရဲ့နေ့စဉ်ပုံမှန်ဘဝမှာပေါ့နော်ကျမ်းမာလှပပြီးတော့ချွေးပေါက်ကျဲတဲ့အကြောင်းအရာလေးတွေကိုသက်သာစေမယ်နီလန်းတွေကိုသိရှိပြီးတော့ပျော်ရွှင်ကြပါစေလို့ဆုတောင်းလိုက်ပါတယ်ကျမညာဆန်းစီစဉ်ကိုစဉ်ဆက်မပြတ်အားပေးကြည့်ရှုလာခဲ့တဲ့ပရိသတ်များအားလုံးကိုကျေးဇူးများကြီးတင်ပါတယ်ရှင်